ကိုညံကုန်မြို့နယ်စိန်နန်းကျေးရွာမှာကြက်သိန်းပေါင်း၈သိန်းဝန်းကျင်ရှိတဲ့မူရဲစေဝါအိုက်စ်လိုယူဆတဲ့ပစ္စည်းများနဲ့သူမျိုးသားတအူစလန်လ30ရက်နေ့ည7:00ခွဲလောက်မှာဖမ်းမိပြီးနှစ်ဦးထွက်ပြေးနေကြောင်းကျေးရွာအုပ်ချုပ်ရေးမှုကပြောပါတယ်။ကညင်ကုန်းကျေးရွာအုပ်စု စိန်နန်းကျွာမှာရင်းမျိုးစားနစ်ဆန်ကာရဗန်မျိုးစားညီမမမူရဲစေဝါများကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။စပီးဘုံနဲ့ချိန်ဆက်တဲဆောင်မှုစီစဉ်ထားပြီးဖမ်းဆီးရမိသူမှာစပီးဘုံပေါ်မှာအမျိုးသားဖြစ်တယ်လို့ကညင်ကုန်းကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးကျော်သူရကအခုလိုပြောပါတယ်။စက်တမာကြီးခွဲတော့စက်တစ်ခွဲလောက်ကအဲဒီကြီးစားပါဘော။ဒီလိုတော့အထောက်ထောက်ဆောင်ပါဘော။ဟိုကလည်းကြီးကတ
과 사비가 꼬남 은행 꼬남비가 저러와리 저리 내미 내미사간에 저 빈대네 지금 아마 가지 있는데가 되게 아마 뭐든가 안에 가지 있는데 되게 내미사간에 나와 모더에 마들라 랜다인 역시 마운인 라래로 띠야죠 ကញ្ញကုံကြီးဝအ ဥရှွေ မှုကဆက်လက်ပြောကြပါတယ်။ကញ្ញကုံမြို့မှာရဲစခန်းတို့ဆက်သွယ်မေးမြန်းမှုအရရှမန်နေညာကလက်ခုတ်ကုန်းနယ်မြေရဲစခန်းအပိုင်းမှာမူးယစ်ဆေးဝါးဖမ်းဆီးရမိတယ်လို့သတင်းရတာကြောင့်မြို့နယ်ရဲတပ်ဖွဲ့မှုနဲ့စခန်းမှုတို့တွားရောက်ဆက်ဆေးနေတယ်လို့သိရပါတယ်။ဖမ်းဆီးရမိသူမှာအသက် 30ဝန်းကျင်ရှိတဲ့အမျိုးသားတအူးဖြစ်ပြီးလက်တော်မေးမြန်းချက်အရအရဒဏ်ကြီးတာကြီးပရဏော်မျိုးနယ်နေသူဖြစ်ပါတယ်။ဆက်ဆေးမှုများအရတထုတ်လျှင် 1 ကီလိုဂရမ် အလေးချိန်ရှိတဲ့အထုပ်သေး 20 ပါးစံထဲတဲ့ပီနံအိပ်ပေါင်း 90 ဖမ်းဆီးရမိခဲ့ပြီးတထောင်ကီလိုဂရမ်ခန့်ရှိကြောင်းအစိုးရမှုရဲ့စေဝါနဲ့မော်တော်ယာဉ်နဲ့စပီဘုတ်ကိုဖမ်းဆီးသိမ်းဆီးရမိခဲ့တယ်လို့သိရပါတယ်။